ြဝတီမျိုးတင်ငန်းညီနောင်ရဲစခန်းကုံသွဲဆုံနဲ့ဌာနဆိုင်ရာရုံးဝတ်ချို့ဒရုန်းဖုံးဖြင့်တိုက်ခိုက်ခံရဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြဝတီမျိုးတင်ငန်းညီနောင်ရဲစခန်းကုံသွဲဆုံနဲ့ဌာနဆိုင်ရာရုံးတချို့ကိုဒီကနေ့မတ်လ25ရက်နေ့မနက်ပိုင်းကဒရုန်းဖုံးနဲ့တိုက်ခိုက်ခဲ့ကြတယ်လို့သိရပါဗျာ။အဲ့ဒီဒေသမှာလူမှုကူညီရေးလုပ်နေတဲ့ပရိသတ်သမားတွေပြောကြားချက်အရတော့မနက်6နာရီလောက်ကဖြစ်ခဲ့တာလို့ဆိုပါတယ်။တင်ငန်းညီနောင်ရဲစခန်းအပါအဝင်မြဝတီကော့ကရိတ်အာစလက်မနေရာတချို့မှာလည်းလက်နက်ကြီးထိမှန်တာတွေကြောင့်အပျက်စီးတချို့ရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီပြစ်ခတ်မှုတွေကြောင့်အခုဆိုရင်ကုန်းသွယ်ရေးစုံနဲ့အာစလက်မကိုရင်သွားလာတွေပိတ်ဆို့ထားတယ်လို့ဒေသခံတွေက YMG ကိုပြောပါတယ်။အခုပြေးလာလိုက်ပြီပေါ့ပြေးလာပြီပေါ့မလဲစဖြစ်တယ်ကွာပြေးကြတာလေ။ကျွန်တော်ဒီလူနဲ့ဒီကြောင်ရောင်းရေးနဲ့လက်ကလေးပေါ့နော်ဒီဒီဇင်းသွားတဲ့တရားတစ်စီးရှိတယ်လေဒီဒီကခေါ်လက်ကလေးကလားလို့ပေါ့ခေါ်မင်းရဲ့ကလားကိုသူအခုလက်ရှိပြစ်ကြတယ်ပြစ်ကြတယ်မြေရဲလူနဲ့အပြင်ကလေးမရဘူးမြေပြဲလူနဲ့အထင်းလို့ရပေါ့အဲ့ဒီဖြစ်စဉ်ကြောင့်အရသားတချို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးဂုံသွေးအိမ်စုံတွေကဝန်ထမ်းတွေလည်းတိတ်ဆောင်နေရတယ်လို့သိရပါတယ်လက်ရှိမှာတော့မြဝတီမြို့ဝင်ထွက်ကိုစစ်ဆေးနေပြီးတပ်ဆိုင်ရာကလုံခြုံရေးအတွက်စစ်ဆေးရေးတွေလုပ်နေတယ်လို့